စကိုင်းတိုင်းဒေသကြီးဆလင်းကြီးမြို့နယ်မှာရှိတဲ့လဘရောင်းတောင်ကြီးနေစီမံကိန်းနဲ့ပတ်သက်ပြီးတွေ့ရှိထားတဲ့အချက်တွေကိုနိုင်ငံတော်သမ္မတဦးမြင့်ထံအကြံပြုတင်ပြထားတယ်လို့တိုင်းဒေသကြီးတင်းစားတာနဲ့သမဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနကညွှန်ကြားမှုဦးသိန်းထေကပြောပါရယ်ကျင်းနေစီမံကိန်းနဲ့ဒေသကံတွေအကြားပြည်လည်မှုရဲ့အဓိကအချက်
အဲ့တော့အတူတပြင်းဟိုပါရှိတယ်ဗျအဲ့တော့စီမံကိန်းနဲ့ပါရှိတယ်ဆယ်လေးရွာဟောင်းဆိုတာကသူရွာအစ်စ်သူပေးထားတာရှိပါတယ်ပေးတာချို့ရွာသားတွေကလည်းရွာအစ်စ်မှာအဲ့ဒီမှာရေမီးပါညာဖက်ဆယ်လတီပေါ့အကုန်လုံးစီမံကိန်းအလုပ်ပေးထားတယ်နော်အဓိကအကြီးလို့လုပ်ရမယ်ဟာလေးတွေပေါ့နော်အကြံပြုထားတာပေါ့ဒီကိစ္စလေးညီနိုင်မှုတော့လိုပါတယ်ပြည်လေအောင်ပေါ့နော်နောက်တစ်ခါကျတော့ဒီဘက်ကကုမ္
ပြုဆောင်ဖို့ပေါ့အဲနောက်တစ်ခုကလည်းကျွန်တော်တို့ပေါင်းရင်ထင်းသိမ်းမှာဂရိတ်ဝေပြုထားတဲ့အချက်လက်လေးတွေလည်းတခြားလေးနာလေးထားလိုက်တာဆောင်ပြုဖို့ပေါ့နောက်တစ်ချက်ကကြတော့ဒီဘက်ကစိတ်ကြရည်ကြီးလေအဲ့ဒါလေးတွေလည်းပြန်လဲဆန်းစစ်ပြီးတော့လုံယုံထင်းသိမ်းပြုဖို့ပေါ့နော်အပင်နေသေးတော့ကလည်းပတ်သက်ပြီးတော့လည်းဒါတွေဝီပလန်တေးရှင်းပေါ့နော်ဘယ်လိုမျိုးလေးဒီတော့ဝါရှုခင်ပတာတ
သူကဂရိကသူတော့အဲ့မှာ web blog နဲ့သုံးတာကြီးရတယ်ဒါလေးလည်းမသုံးပါနဲ့ပေါ့နော်ဒါကုမ္ပဏီလည်းကျွန်တော်ကပြန်မဲ့အချက်လေးပေါ့လေအဲ့ဒါတွေကျွန်တော်ကချက်ပြီးပြတာစကိုင်းတိုင်းဒေသကြီးတယန်စာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနကညွှန်ကြားမှုဦးသိန်းထေဦးဆောင်တဲ့အဖွဲ့နဲ့လဘရောင်းတောင်ဒေသခံတို့ဟာပြီးခဲ့တဲ့စက်တဘာလ10ရက်နေ့ကဆလင်းကြီးမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးမှတွေ့ဆုံခဲ့ကြတာဖြစ်ပါတယ်နိုင်ငံတော်သမ္မတဦးဝင်းမြင့်မုံရွာကိုလာရောက်ခဲ့စဉ်အခါကဆလင်းကြီးမြို့နယ်စေတဲရွာဟောင်းမှာနေထိုင်တဲ့ဒေသခံတအုပ်ကလဘရောင်းတောင်ကြီးနီစီမံကိန်းကအစ်စ်ရေဆိုးတွေဆွန့်ပစ်မှုကြောင့်စိုက်ပျိုးမြေတွေပျက်စီးတာကြောင်မိုင်းခွဲမှုကြောင့်အနီးအနားမှာရှိတဲ့လူလူဟာစိုးရိမ်ထိတ်လန့်နေရတာတွေကြောင့်ဥပဒေနဲ့အညီမှန်မှန်ကန်ကန်ဖြေရှင်းပေးဖို့အတွက်နိုင်ငံတော်သမ္မတဦးဝင်းမြင့်ထံတိုင်ကြားခဲ့ကြတယ်လို့သိရပါဗျာ။